ဒီလိုင်းပေါ်မှာသောတာရှင်များအားလုံးပဲမင်္ဂလာပါရှင်။တကြံအကြနေလေးနဲ့အတူ Libra Su ရဲ့ Audio Book Channel မှာပြန်လည်ကြိုဆိုလိုက်ပါရရှင်။အခုတင်ဆက်ပေးချင်တာကတော့ဆီယမနွေအိမ်မဝင်းရဲ့ချစ်မြတာကိုเจရီစီမှာခြိထားတယ်ဆိုတဲ့စာအုပ်ထဲကတို့ချစ်တော်တို့မဟုတ်ထော်လာကြီးအခန်းခွန်လေးပဲဖြစ်ပါတယ်။အားလုံးပဲနားသောတာဆင်ပေးကြပါအောင်ရှင်။သူကတကယ့်ဘုရားစု16နှစ်သားအခုခေတ်လက်တလောနာမည်ကြီးဆိုတော်တွေကိုမကြိုက်ဘူး rapping နေမကြိုက်ဘူးအဲ့ဒီအစာလွှမ်းမိုးကြိုက်တယ်စိုင်းထီးဆိုင်ကြိုက်တယ်ထူးအိမ်တင်ကြိုက်တယ်မာရစ်ဇကြိုက်တယ်ကိုနေစကားပြောရင်ထူးအိမ်တင်ရဲ့နှွေဦးကန့်ကော်တခြင်းကိုခတ်တူးတူးလေးညှိနေတတ်သေးတယ်အဲ့ဒီမပြီးမပြင်းတခြင်းတန်ကလေးဟာကိုယ်စိတ်ကိုချီနိုင်တဲ့ကျိုးလေးဟုတ်တယ်ဂီတာတို့ပီယနိုတို့တရောတို့စိတ်ဝင်တစားတီးကြတင်ကြတဲ့အချိန်မှာသူဆိုတဲ့အာကလူသားဟာစောင်းတီးတင်ခြင်းပါတဲ့ကျွန်တော်ကဂီတာသိပ်တီးတတ်ချင်တာကျွန်တော်ဂီတာတီးတင်အောင်မှာလို့ပြောတော့ငါကတော့စောင်းတီးတင်ချင်တာတဲ့ကဲကျွန်တော်ကသူနောက်နေတယ်ထင်ပြီးမျက်မှောင်ကျုပ်ပြီးကြည့်နေတော့သူ့ရဲ့မျက်လုံးကလေးတွေကိုတောင်းကပ်ပြီးဗါလဲငါ့ကိုကြောင်တယ်လို့ပြောချင်နေရမလားတကယ်ပြောတာကငါတကယ်စောင်းတီးတတ်ချင်တာတဲ့သူကတကိုးရဲ့ကြပြားတွေကိုသိပ်ချစ်တယ်စိတ်ရှိလက်ရှိလဲကိုကိုရွတ်ပြတတ်ပါသေးတယ်အဲ့ကြပြလေးတိလာရင်ဆိုပြီးကိုကဘာမှပြန်မဖြေခင်အတင်းကိုစူပြတော့တာပဲအမှန်တော့ကိုလဲတကိုးရဲ့ကြပြတွေကိုဖတ်ဖူးပြီးတိတ်ကြိုက်ခဲ့တာပါပဲဒါပေမဲ့မတိချင်အောင်မဖတ်ဖူးချင်အောင်စောင့်နေလိုက်တာပဲသူဆရာလုံနေတာလေးကိုသဘောကျလို့သူနဲ့စကားပြောရင်အင်းလို့ဖြေမိရင်မကြိုက်ဘူးချက်ချင်းပြောလက်ဆကိုရက်ပြီးဟုတ်ကဲ့လို့ပြောတဲ့ကဲဘလောက်လေးစားခံခြင်းနဲ့လူလဲငွေစင်ရုံနဲ့လှိုင်းကောင်းဖြူတို့ဤစုံစည်းခြင်းမျိုးဖြင့်ကျွန်ုပ်တို့စုံစည်းမိကြသည်ငွေစင်ရုံတို့ပြန်ပြေးသွားကြလှိုင်းကောင်းဖြူတို့ဆုတ်ခွာသွားကြသလိုပင်ကျွန်ုပ်တို့ခွဲခွာကြရပြန်သည်ဆိုတဲ့တကိုးရဲ့အဲ့ဒီကြပြားကိုသူတိတ်ကြိုက်တယ်တဲ့လောကဆိုတာတွေ့ကြုံဆုံကွဲတယ်ကွတကိုးကအဲ့သဘောတရားကိုလှက်လှက်ပပလေးရေးပြသွားတာဆိုပြီးကိုကိုဆရာလောက်သေးတယ်ကိုနဲ့သူဟာငွေစင်ရုံနဲ့လှိုင်းကောင်းဖြူတွေဖြစ်လာလိမ့်မယ်လို့အဲ့ဒီတုန်းကမတွေးခဲ့ဘူးဘူးကိုတို့အမြဲတော်မတွေးပြကြဘူးပေါ့သူ့မှာဆယ်တန်းကလည်းဆယ်တန်းအိမ်လုပ်တွေကိုလည်းဦးစီးရနဲ့မအားလက်ဘူးမလားဒါပေမဲ့လည်းကိုကြည့်တာတော့စာကျက်နေတာထက်အလုံးလုံးနေတာကပိုများနေတယ်ထင်တာပဲကိုကျူရှင်ကပြန်လာတဲ့အချိန်သူ့အိမ်ရှိကကိုစပိန်လေးဖြတ်သွားတိုင်းဘလောက်လုံလုံနေပါစေအဲ့ဒီအေးချမ်းတဲ့မျက်ဝန်းတွေနဲ့ကိုကိုလန့်ချင်ပြုံးပြတတ်ပါတယ်ကိုသူ့ဆိုင်မှာဈေးသွားဝယ်တဲ့အခါတိုင်းကိုလက်ခုံကိုဘောပင်နဲ့ချစ်ဖို့လည်းဘယ်တော့မှမမေ့ဘူးကိုစီစာအုပ်လာငှားတဲ့အခါရဲ့လာပြန်ပြီးတဲ့အခါရဲ့မှာပဲကိုတို့တိချာတွေ့ပြစကားပြောပြကြတယ်တခါကြတော့ကိုစီစာအုပ်လာပြီးတာထူးထူးဆန်းဆန်းပါပဲစိုက်ကားတစ်စီးကိုနင်းပြီးရောက်လာတယ်တင်းဟာစပိန်ကလွှဲရင်ရှိသမျှရင်အကုန်စည်းတတ်တယ်ထင်ရ။အဲ့ဒီနေ့ကပစိုးတူတူမဟုတ်ဘဲဘောင်းမီဒူးပုံအနက်ရံကိုဝတ်ထားတာ။တီရှပ်ပြယံကလေးနဲ့ကိုရဲ့ကောင်းကင်ကလေးဟာစိုက်ကားလဲနင်းတက်ခဲ့ပါတယ်။ဟင်းအခုစီမှာစိုက်ကားလဲရှိတာလား။လို့ကိုတအံတအောမေးတော့ကိုစပိန်လေးကိုဖွာလိုက်ပြီးမဟုတ်ပါဘူးကွ။အိမ်ရှိကိတ်ကခဏငှားစီလာတာလာတက်တယ်။ကိုကိုကူရှင်တစ်ခုကိုရှေ့ဘက်မှာချပေးတယ်။သူငှထားတဲ့စာအုပ်တွေကိုလည်းကိုကိုလှမ်းပေးတယ်။ဟင်ဘယ်တော့မလို့လဲကျွန်တော်ကဘယ်လိုက်ရမှာတော့လို့မေးတော့မင်းကိုမုန်းလိုက်ဝဲကျွေးမလို့လေတဲ့။စိုက်ကားနဲ့သွားမှာဟုတ်လားဆိုတော့အေးလေဘာလို့လဲမင်းကစိုက်ကားစီးရမှာရှက်လို့လားတဲ့။ကိုလည်းဘာမှပြန်မပြောပဲစိုက်ကားပေါ်တက်ထိုင်ပြစ်လိုက်တော့တယ်။ငါတို့ဈေးထိတ်ကမုန်းခင်းကားသွားစားကြမယ်။အိုက်ဆိုင်ကလက်ရတိတ်ကောင်းတာတဲ့ဒါနဲ့အကိုကရှိသမျှဘိန်းတက်ရင်တွေအကုန်စီးတတ်ပြီးစပိန်ကဘာလို့မတင်တလဲလို့မေးတော့သူရှဲတယ်အင်းအဲ့ဒါအကြောင်းရှိတယ်ကွငါငယ်ငယ်တုန်းကစပိန်စီးတင်တုန်းကပေါ့မြောင်းနေလိမ့်ကြပြီးရဲရိုပင်ကွာချမှာညံ့နေခဲ့တာကြားတဲ့အချိန်ကတော်တော်ပြင်းတာအဲ့ဒီနေ့ကစပြီးငါဆက်မတင်တော့တာပဲကိုလေးအတန်ထွက်အောင်ရှဲမိတော့ဟာဟဲ့အောင်အဲ့လောက်မရင်နဲ့လေလူကိုရှက်အောင်လို့တဲ့ပြီးတော့ဘာပြောတယ်မှန်လဲဘိန်းတက်ရင်မှန်သမျှငါမစီးတတ်ပါဘူးကွာလေရင်ကြံပါသေးတယ်တဲ့ဟုတ်ကဲ့ပါရှင်အခုတင်ဆက်ပေးသွားတာကတော့ဆီယမနွေအိမ်မဝင်းရဲ့
သူချစ်တော်သူမဟုတ်ထောလာကြည့်အခန်းခွန်လေးပဲဖြစ်ပါတယ်သောတာရှင်တို့လည်းကြံအကြနေလေးကို Audio Book လေးနားဆင်ရင်စိတ်ဤကြမှာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံစွာနဲ့ဖြတ်သန်းနိုင်ဖို့ Libra စုကဆန္ဒပြုပါတယ်ရှင် Audio Book လေးကိုအဆုံးထိနားဆင်ပြီးတဲ့သောတာရှင်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်နောက် Audio Book လေးတွေမှာပြန်ဆုံကြပါမယ်ရှင်